ပွဲဦးတဲ့ရုပ်ရှင်ပါတင်ရွှေကဘာလုံးစုချင်းပြင်းမဲ့ဇာကာတင်စင်းနဲ့ပါဝင်ခွင့်ရလာတာကိုပြောမပြတတ်အောင်ပြောမိကြောင်းလေဒီဂါဂါကပြောပါတယ်အသက်32နှစ်အရွယ်အဆိုတော်ဟာ A Star Is Born ဇာကာမှာပထမဆုံးအကြိမ်မင်းသမီးအနေနဲ့ပါဝင်တရုပ်ဆောင်ခဲ့ပါတယ်အဲ့ဒီဇာကာမှာဂါဂါကပြည်ပြင်းတဲ့တရုတ်ဆောင်အမှုပညာအရေးအသွေးတွေကိုပြသနိုင်ခဲ့တဲ့နောက်အကောင်းဆုံးဇက်ဆောင်မင်းသမီးဇာကာတင်စင်းမှာရွေးချယ်ခံခဲ့ရတာပါရွှေကဘာလုံးစုရဲ့ဇာကာတင်စင်းတွေကိုထုတ်ပြန်ရမှာတွဲဖက်မင်းသားနဲ့ဒါရိုက်တာဖြစ်တဲ့ Bradley Cooper ကလည်းအကောင်းဆုံးမင်းသားအကောင်းဆုံးဒါရိုက်တာဆုဇာကာတင်စင်းဝင်ခဲ့တယ်လို့ A Star Is Born ကလည်းအကောင်းဆုံးရုပ်ရှင်အတွက်ဇာကာတင်စင်းမှာရွေးချယ်ခံရပြန်ပါတယ်ဒါပြင်ဂါဂါနဲ့ Bradley တို့ဇုံတွဲတည်ဆို့ထားတဲ့ Shallow တခြင်းကလည်းအကောင်းဆုံးဇက်ဝင်တခြင်းဇာကာတင်အစ်စ်တန်းကိုရောက်လာပါသေးတယ်သူကိုယ်တိုင်အပါအဝင် A Star Is Born နဲ့ပတ်သက်သူတွေရွှေကဘာလုံးစုဇာကာတင်စင်းမှာပါဝင်ခွင့်ရခဲ့တဲ့နောက်အရန်ကျေနပ်ပျော်ရွှင်နေမိကြောင်းဒီရုပ်ရှင်ဟာအဆက်ဆက်ရှိသူအလုံးမိသားစုဆန်ဆန်နဲ့စိတ်နှစ်ပြီးပူးပေါင်းဖန်တီးထားတဲ့လက်ရာတစ်ခုဖြစ်ကြောင်း Bradley ရဲ့အမှုပညာအမြင်နဲ့တရုတ်ဆောင်စွမ်းဆောင်ရည်တွေအတွက်ရွှေကဘာလုံးဇာကာတင်စင်းအဆင့်တဲကိုရောက်လာတာကိုလည်းဂုဏ်ပြုလိုကြောင်း Instagram မှာရေးသားထားပါတယ် Bradley ကိုယ်တိုင်ကလည်းသူ့ရုပ်ရှင်နဲ့သူ့အဖွဲ့သားတွေစူးစိုက်မှုအပြည့်အားထုတ်ထားတဲ့ရုပ်ရှင်ကိုအခုလိုအတိအမှတ်ပြုခံရတဲ့အတွက်အရန်ပီတီဖြစ်မိကြောင်းပြောဆိုထားပါတယ်